စိတ်အပူလောင်မှန်သမျှကင်းစင်တော်မူသောမြတ်စွာဘုရားလို့ပွားလိုက်တာနဲ့တပြိုင်နက်ကိုယ်စိတ်ကလေးလေးအပူလောင်နေချက်ချင်းကင်းပြောက်ပြီးတော့အေးချမ်းသွားသလိုခံစားရပါတယ်။တကယ်လဲအေးချမ်းသွားပါတယ်။စိတ်အငြိချင်းမှန်သမျှကင်းစင်တော်မူသောမြတ်စွာဘုရားလို့ပွားလိုက်တာနဲ့တပြိုင်နက်ကိုယ်စိတ်ကလေးလေးအညစ်အကြေးတွေချက်ချင်းကင်းပြောက်ပြီးတော့တန့်စင်သွားသလိုခံစားရပါတယ်။တကယ်လဲတန့်စင်သွားပါတယ်။စိတ်အနှောက်အယှက်မှန်သမျှကင်းစင်တော်မူသောမြတ်စွာဘုရားလို့ပွားလိုက်တာနဲ့တပြိုင်နက်ကိုယ်စိတ်ကလေးလေးအနှောက်အယှက်တွေချက်ချင်းကင်းပြောက်ပြီးတော့ကြည်လင်သွားသလိုခံစားရပါတယ်။တကယ်လဲကြည်လင်သွားပါတယ်။စိတ်အရှုပ်ထွေးမှန်သမျှကင်းစင်တော်မူသောမြတ်စွာဘုရားလို့ပွားလိုက်တာနဲ့တပြိုင်နက်ကိုယ်စိတ်ကလေးလေးအရှုပ်အထွေးတွေချက်ချင်းကင်းပြောက်ပြီးတော့ရှင်းလင်းသွားသလိုခံစားရပါတယ်။တကယ်လဲရှင်းလင်းသွား